ဒီကောင်တွေမလာကြလို့လောက်ကွာကြားရတာ အဲ့ကြတေးကုန်ပြီနေမှာပေါ့ ဒီစားမောင်နေရဘာလုပ်လဲ ကျမကလေဟိုကျမကိုကြီးရယ်ကျမကလေ ထွက်သွားလို့ရောခုံးမရခါရေးပါလူကတာပဲလားပါပဲ ဒါပဲလေကျန်တာတေးကုန်ဟဲ့မင်းတို့စီရလူရောဒါပဲလားဟဲ့ ဟုတ်ပါ မင်းတို့စီရလူကဒါပဲလားလို့ အော်ဟုတ်ပါဒါပဲလေးပါရဲ့ကျန်တာပြေးကုန်တာနဲ့အဘဖြုတ်လိုက်တာနဲ့ကုန်မလေးပါရဲ့ မင်းတို့အရေးတကြီးအစည်းအဝေးခေါ်တာဒီကောက်ပွဲလုပ်ဖို့ပဲ ရွေးကောက်ပွဲ ဘာလို့လဲအရင်လိုပဲတန်တန်လေးတိုးပြီးနေလို့မရဘူးလားအလုတ်ကရှုပ်ကရှုပ်နေ ပတ်စံလည်းရှိတာမဟုတ်ဘူးအေးလေသူကိုယ်တိုင်ကြသူများရွေးကောက်ပွဲကိုဖျက်ပြီးတော့ တေဆာငါဘာမှလုပ်လို့မရတော့ကြာကြာနေငါတော့အကုန်သိကုန်နေမယ်ဒီဒီငါပဲရှိတယ်မဟုတ်ရင်ငါတို့အားလုံးစားတော့ပြီးတော့ပိတ်ပြီးတော့အကုန်သိကုန်လိုက်မယ်ဟာကွာ 这我过，你别。အဲ့တော့ငါတို့အားလုံးဒီမိုကရေစီရောင်ဆောင်ရမယ်ရွေးကောက်ပွဲလုပ်ဖို့အတွက်အားလုံးငါအမိန့်ပေးတယ် ဟုတ်ပါပြီအဲ့လိုလို့တော့ပြည်သူတွေကလက်ခံပါပြီးတော့ပြည်သူတွေအားလုံးကဒီရွေးကောက်ပွဲကိုမဲပေးမှာမဟုတ်လို့လား သူတို့မဲထက်စရာမလိုဘူးလေအဲ့ဒီကိစ္စတွေအကုန်လုံးငါတို့အားလုံးစီမံလို့ရတယ် အဲ့ကြရင်လေပြည်သူတွေကကန့်ကွက်မှာပဲလေ အဲ့ဒီကိစ္စမင်းတောင်းဝင်ယူပါမှာဘယ်ကောင်ကန့်ကွက်မလဲကန့်ကွက်တဲ့ကောင်ပြစ်ကွာပြဿနာရှာမလားပြဿနာရှာတဲ့ကောင်ပြစ်စမ်းကြည့်အောင်မလားစမ်းချင်တဲ့ကောင်ပြစ်ဒါပဲ ဟုတ်ပြီလေဘသူဝင်ပြိုင်မှာလဲရွေးကောက်ပွဲပြီးရင်တယောက်ကိုတင်ရမှာပဲပြီးတော့ကိုယ်တလဲလောင်းတွေကမမာတယ်
ဒီမှာလေကိုယ်စားလောက်တမရာကြီးရောက်ပြီ စောက်လွဲတော့လှုပ်လာပြန်ပြီ ဒီလိုဖြစ်တယ်အဲ့ဒါမင်းတို့စိတ်ပူနေတာမလို့ဘူးငါးယောက်လုံးရှိတယ်ဒီမြန်မှာငါဝင်ပြိုင်မယ်ငါအရွေးခံရမယ်ဒါဆိုပြီးပြီလေ ဒါဆိုစင်မနဲ့ရေကောက်ပွဲမဟုတ်ဘူး လက်ခွားကွာမင်းဒီအချိန်ကြီးရောက်မှစစ်မှန်တာတွေမစစ်မှန်တာတွေရှောက်ပြောနေအိုပဲအိုသေးတော့မယ်နော်မင်းတို့တွေပဲလှုပ်ရှင်သားတွေလှုပ်စားနေတာတွေစားလက်ရှင်တာတွေစား ဟာအဲ့ဒါဘာခိုင်းလို့ပဲလုပ်ရတာလေပြီးတော့ရောက်နေတာလည်းဘာစီလဲ ရပြီတော်တော့ငါပြောသလိုလုပ်နော်အခုကမင်းတို့ငါတို့တစ်စစ်တစ်မျိုးလုံးအတွက်ပဲရေကောက်ပွဲလုပ်မယ်တမနာရွေးမယ်ဒါပဲအဲ့တော့မင်းတို့ကရေကောက်ပွဲဖြစ်မြောက်ဖို့အတွက်အများဆုံးစီစဉ်ပေးကြတမနာရာထူးအတွက်တော်ညာဖို့ငါစီစဉ်လိုက်တော့မယ် ဒါဆိုတန်ခါနေရမှာဘယ်သူတင်မှတ်ထားလိုက်မလဲပါဘယ်သူရှိမလဲငါ့ကိုပဲလေမင်းတို့လည်းရေကောက်ဝဲလို့ကိုကြော်ညာလိုက်တော့ငါသွားပြီဟုတ်ပါ လှုပ်ဆိုလှုပ်ရအောင်ကဲမင်းလည်းကြောင်ညာဥစားထုတ်လိုက် ဟုတ်ပြီ ဟုတ်ပါဟုတ် အေးသူပြောဆိုပြောသူပြောဆိုလို့ပြီးရလားဘာမှလိုက်စင်းသားနေမလို့ စဉ်းစားအောင်လေငါမအောင်မပါလား ပြည်သူများဆန္ဒအတိုင်းခွေးကောက်ပွဲရတဲ့အရာနိုင်ငံတော်သမ္မတကြီးကိုတင်မြှောက်လိုက်ပါပြီ။တိုင်းသူပြည်သားများခွေးဖြစ်စေ။